不一样的呀，怎么也不一样的？哎，六百，没事，没事，没事。Hello。完了吧？完了吧？好嘞，好嘞。来呢？你那、你那有几多呀？有的不不带的，我经常会顾客们不带嘛呗。毛叔，你买个三轮车的不是？这里来，爷爷有。我白龙王包车包。东内。哎，你买的搁哪里？东内。呀呀呀！你干嘛呢？没呀，没呀，没呀。你那边去买了？没呀，没呀。你那边要？你那边要？你那边要吗？来不来？老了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 他这个老弄的这么这么老的。起来吧。大家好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 。哎，湖南湖把这三百公分过来的花了，压花不敢买花了，哪里不敢买？压花都破万块都没压着，对不对？哎，可以，对，漂亮，破万块的，我买了，给我压没事的，碰死你了，喏。啊？讲过嘛个事情啊？我那呀，爸不留我呢，那变出来，爸妈。你不要话，谁东西把人家弄来的？三百个，三百个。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 三百这个就是路旁边你俩把的我把个你们的铺的你们的个长的还要铺的这不就是这样吧吧干嘛？我不管。
ေသေးနေပြားတယ်ဒီကြီးထောက်မယ်လားကိုမြင်လက်ကောင်းလားသူမိုက်ပါတယ်ဗျာเออกูด่าซาเป็นลาวายาชุบมีมีซ้ําโดบยาละยังกูด่าซ้ําโดบยาละเออเบชิยาเบชิยาฉีดอกนี่หมูเนาะยาเลชิยาจ่อลุไม่อยากတော့ကစားပြီးဖမ်းတော့ဖမ်းလိုက်ပါဘာလို့တော့ဖမ်းမလို့ပါဘူးဗျ 1-3 ပါ 1-3 ပါဘုန်းနေတာเยอะเยอะนั่นถั่วนี่ล่ะหรอล่ะโอเคๆ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20ဒါနဲ့လည်းမနေကြမှာသူတို့ကလည်းမလို့ပါအဲ့လိုလည်းပြောလို့မရဘူးဗျ။ဒါကအခုကသူစားနေတာတော့ပြောတော့တယ်။ဒီတော့ကတော့မပေါဘူး။မပေါဘူးဆိုတာကသူကတော့မပေါဘူးဆိုတာကြာတယ်။ဒါဆိုတော့မိုက်ကောင်းတာဆိုတာစကားကဘယ်လိုခြေခြေဖမ်းပဲဒီပဲအဓိကထားထိုးပါဘူးခိုးချင်းနေပြီမင်းအားလေးရင်ဒီတော့ပွဲရလဲဘာတက်လို့နိုင်ပါလဲဗျာဒီတူပါ3တူပါဘယ်ဝင်มาလဲမသိဘယ်ဝင်มาလဲမသိကိုရောင်းသိဘယ်ဝင်มาဘာလာလောက်တာတော့ဘာလာလောက်တာတော့ဟေးဘာလာလောက်တာတော့ဘာလာလောက်တာတော့ဘာလာလောက်တာတော့မင်းကညောင်သီးတို့လာပါပြီဗျာညောင်သီးတို့လာပေးတယ်ပါပြီကမ္ဘာရဟန်ကြီးရမလို့ဘူးနည်းဘယ်တော့မှမနေသားတွေတွေ့တယ်ပါအေးရရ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 ဘုန်းကြီးဆက်နိုင်နေလေ။អော်នេះយ៉ាង។ဘုန်းကဆိုးဆက်တယ်။ဝေး။ဝေး។ဒီမှာလေ။စားပြီးချိန်မှာလား။ဒီဟောပါ။ဟေး။ဘုန်းကကြည့်လို့။ဟောလေ။ကော။ဘုန်းကတော့ဘာ။ဘုန်းကတော့ဘာ။ရောက်လာလာလာ။ဘုန်းကစားပြီးချိန်မှာ။ဘယ်လဲကြာဆက်ပါမယ်။ရန်ကုန်ဖွားနဲ့မန်းလေးခုံနဲ့တိုးနေပါပြီဗျာ။ဆက်ပါမယ်လို့ခုံမေမန်းလေး။မန်းလေးကမဖွားဘူး။ရေလက်ပါရမတော့တော့။စကားကိုတော့ရပြီဖြစ်ရှိ။ဟုတ်တယ်ဟုတ်တယ်။ရာလေးရာလေးရာလေးဟုတ်ကဲ့ပါ။ရှေ့ကိုတက်မလာပါနဲ့တဲ့။ဘာတက်မင်းတက်လို့ရဘူး။ဘုဘေကလာဆံဝင်တာမဟုတ်ပါဘူးတဲ့။ဒီစေကောင်းလားဘောစီတန်းဦးရှိတာလို့မကြည့်ပါဘူးလား
ไอ้หลานตรงนี้อีกหลานนี่อ่ะไอ้หลาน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 อ่ะไอ
ကျွန်တော်ပေါ်ရခဲ့မယ်နဲ့မိဝိုင်ရလားအလိုပဲဘောပြီးရုပ်ဆိုးလို့မိရဘာမှမလုပ်ရဘူး။ဘာမှမလုပ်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 ဘူး။ဘာမှမဒီကွဲပြောတော့ကြည့်မလွယ်ပါဘူးညမန်လေးလည်းမလွယ်ဘူး။ဘာမှမရှာတာပဲဟောပါလို့ဆိုတယ်။ဘာညာတော့ခတ်ပြင်းတော့။ကြည့်တော့တော့ကြာမပေးသေးမပေးပါဘူး။ဘုန်းနေကြောင်းနေနိုင်တယ်ဘုန်းကြီး။ဟေးဟေးဟေး။ရားရတယ်ပေါ်တာ။ဒါတော့ဘာ။ Yes sir. Hidden. Hidden. ဖို့ hidden နေ။မကောင်းတော့ဘူး။ဒီကောပဲဗျာနော်လိုင်းကအဲဒီကဖေးရရှုံးတယ်သမီးပါလာရှုံးတာကြီးရှုံးတယ်ဖေးနဲ့သမီးနဲ့တစ်ခါတစ်ခါစီဟုတ်တယ်ဘက်ကန်နှောင်းတာပါဟုတ်ပါဘူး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 နပေခွဲစီပေါ့နပေခွဲစီမကြွားဘူးဆိုတော့တန်းကဘသူတော့ကြိုင်းရခိုင်းတာတော့ပြီးပါတယ်ဆိုရတယ်ကတ်ပြီးတယ်ဘယ်လိုဘယ်လိုကဲတော့ဘယ်နှမတွေခွန်နှမတွေကစီချုပ်တာလည်းဘာမှသိဘူးဘလောက်ကြည့်ပါဦးဟုတ်ပါတယ်ဘလောက်ကြည့်ပါဦးလေးပလေးပလေးပလေးဟုတ်ကွာဒီကွာတော့မျောလေးရပါလေ။ကြောက်ပါကျွန်တော်ကဘာလို့ပြောလို့မရဘူး။တော့ပါ။ကျွန်တော်ကဒီတော့ကျွန်တော်ကတော့ဘယ်မလောင်းလဲ။တော့ဘူး။ဘယ်ရတော့ဘူး။ဘယ်တော့တော့မရဘူး။ဟုတ်လား။ညနေတော့ရ။ညတိုက်ကားကိုတိုက်ခွေးနေကြတယ်။တိုက်ခွေးတိုက啊沒沒你不要不要要啊你沒ဒါတော့တကယ်စူးစူးချာချာပွဲပေါ့ဗျာခေတ္တဆိုလို့ရှိရင်ဒီဘက်ကចောင်းသားရောဘာတဲ့ရောမတဲ့ရောဒါ၃ယောက်လောက်အဖိုက်တွေပဲဗျចောင်းသားရလည်းပဲကိုရင်တော့အဖိုက်ဖြစ်ပါလေကောင်းတော့နေရောလေးပါနဲ့တော့ရမဲကိုမေကိုဘီဘလိုလာမသိဖက်နေယူတာကိုမေလုံးကအောက်ထူရလဲအောက်ထူရလဲကိုမေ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 ကိ
3 4 ပါလား ဒီပေါ်မှာရဲမြက်ကူပဲကိုကျော်ကြီးကိုကျော်ကြီးဟာကောင်းပါလားရစက်လိုက်ရရစက်လိုက်ရဘာကဒီဘက်ကငတဲ့ခရောလာတော့ဘာကဖွာရပဲမိုင်းရတယ်ပါချင်းပါဗျအဲပါချင်းကိုလိုက်ကြည့်တယ်လို့ခေါ်တယ်ပေါင်းပါလေဗျပါချင်းတော့တောင်ချိုချောပါသွားတော့လိုက်နိုင်တယ်3 4 ਵਾਲਾ ਕਿਦਾ ਓਕੇ ਵਾ ਅੰਗਦੇ ਆ ਅਕਾਊਂਟ ਨਸਾ ਪੀ ਪੀ ਕਾਨ ਨੇ ਬਾਰੇ ਵਿਆ ਛਿਲੋਂ ਵੋ ਅਕਾਊਂਟ ਨਸਾ ਪੀ ਪੀ ਕਾਨ ਨੇ ਬਾਰੇ ਵਿਆ ਹੀ ਮਹ ਹੋ ਹੀ ਬਿਟੇ ਹੈ ਲੋ ਲੋਕ ਪਿਆ ਨੀ ਪਿੰਜਾ ਤੇ ਆ ਰਾ ဟုတ်ပြီဟောပါလေဟုတ်ပါလေ3 4ပါလေဒီဘက်တော့ကြာမဲ့ပွဲဖြစ်တယ်ကောင်းပါလေမတ်တက်ပါလေကျွန်တော်ကောင်းတယ်ညီလေးကဒီလိုဟယ်လိုဟယ်လိုခင်ဗျားလေးပါမာလို့မဲကျွန်တော်ကဘောဒီယာဘိုးပြောင်းလာကိုဘိုးဟိုဟာသူချတယ်ငါးသိန်းတကယ်သူချလာပါနော်ဟိုဟာလုံးမကြည့်ကြပါဘူးဟာဒီဘောဗျာဟာဘာမှထွက်တော့ဘောအားစင်းတိုင်နေတယ်ဗျာကျွန်တော်တို့ဒီဘက်ကမန်းလေးပြည်တဲ့ကိုလည်းကျွန်တော်တို့ကဒီဘက်ပေါင်းချင်းဒီဘက်ပေါင်းချင်း10သိန်းပေးမှာပါဒီဘက်ပေါင်းချင်း10သိန်းပေးမှာပါဗျာကျွန်တော်တို့မန်းလေးကစားသမားတွေလည်းကျွန်တော်ဒီဘက်ပေါင်းချင်း10သိန်းပေးမှာပါဗျာဒီဘက်ပေါင်းချင်းတစ်ခါတိုင်ပေးမှာဗျာ10သိန်းကဲပါလူမှုရေးလုပ်နေပါလေဆရာတို့ဟုတ်ကဲ့ပါဒီဘက်ကလည်းဒီဘက်ပေါ်ချင်းဆယ်သိန်းစုစားပါမယ်ရန်ကုန်အခွဲကိုဆူးချတာပါဗျာရန်ကုန်စပေါ်စာကအဲ့ဒါနေလေဟောလေဘာလဲရန်ကုန်ရှိုးလို့ဆူးချတာလို့ပြောလိုက်ဟုတ်ကဲ့ပါမန်းလေးကစပေါ်စာလဲရွာနွားတွေရောင်တက်လာပါပြီတဲ့တော်တော့အဲ့ဒီဘက်ကရရအောင်ဟုတ်ကဲ့ပါမန်းလေးရဲ့စပွန်ဆာတွေကလည်းရွာနွားတွေရောင်တက်လာပါပြီတဲ့ဆူးချမလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါတော်တော်ရောင်းလိုက်ဘာသာရတယ်ဘာတွေဝင်လိုက်ခံဝင်လိုက်ပါဝင်လိုက်ပါပြောပါနဲ့ဝင်လိုက်ပါဟုတ်တယ်ဝင်လိုက်ပါ90ကိုရရတော့60ကိုရရတော့ချောင်းပါလေအခုနောက်တော့ဒါကျွန်တော်တို့ရန်ကုန်ဘောဒီကရန်ကုန်သားတွေကိုငါသိစုချခြင်းဖြစ်ပါလေဟုတ်ကဲ့ပါမန်းလေးကဘောဒီလည်းမောင်ရောက်ပြီးတက်လာပါပြီကွာကောင်းတော့ကောင်းတယ်ဟုတ်ရပါပါ
ဘာဖွဲ့နေမလဲဝေးဝေးရစားနေတယ်လို့လေဒီဘက်လာပါခုနကအလောရတရားတရားတော့ခါတယ်ဆိုဒီဘက်လာပါဘယ်ရပါ့မလဲမှားရဲ့ရိုင်းကဟုတ်ကဲ့နားမလည်ဘူးဟုတ်တယ်ဗျာဝါလာတယ်ဒီမှာရေဒီမဲ့ဒီမှာဟီတက်လို့ရေလောင်းနေရတယ်ဟီတက်လို့ဒီမှာရေလောင်းနေရတာไอ้พ่อเลยဘောစီတွေလည်းကျေးဇူးတင်ပါတယ်ဒါတော့မန်နဲ့ light အားကားကြောင့် group patch ကြောင့်ကျင်းရနေတော့ပါပါပဲငှားပြရကြပါပါနဲ့မငှားဘူးဆိုတော့တော့ဒီပွဲကိုပြီးဆုံးအောင်ကျွန်တော်ရိုက်နေမှာမဟုတ်ဘူးကြ line เนี่ย line เนี่ยလည်းနည်းနည်းဟိုပါဖြစ်တော့ဘယ်ရမကောင်းပါဘူးဗျာမတော်ရေချက်ဆောင်ဟာညနေပါပါလက်မညာလို့ရှိနေပိုးရထက်ချက်မှာပါဗျာဒါလည်းပြင်စင်တော့ဘာကန်နေတော့အဲ့လိုလုပ်လို့ရလားဆိုတော့ဘာရီပြောနေရလဲခဏလေးလာမယ်အဲ့လိုဝင်လို့လို့ရလားဆိုတော့ငါစူးချလို့ကျွန်တော်တွားဆိုတော့တွားရိုက်ပြီးတာဟိုဂျင်းတဲမှလည်းပဲကြည့်နေတဲ့ဘောစီတွေရှိမှာအဲ့ဒါကိုဘောကြောင့်ဝမ်းသာပြောင်းပြီးကျွန်တော်အနီးကတွားပြီးတော့တွားရိုက်ပြီးတာဟုတ်တယ်ဗျာအရင်နဲ့ဆင်းတယ်ဗျာကျွန်တော်ကျွန်တော်ရင်းနဲ့ပြန်ရင်ကျွန်တော်တချင်းစုံပြတော့မှာတော့ချိုးတွေ့မှာတော့ကျွန်တော်နဲ့မဲဖြေကားကြီးရဲ့ဟောရိုးရိုးတွေတိုက်ပတ်နေတယ်ရိုးရိုးတွေတိုက်ပတ်နေပါလိဒီမှာဆက်ဆက်ရအောင်နည်းနည်းခုပဲကြီးနေဟုတ်ကဲ့ငွေမှာပြန်ပြောပြန်ရိုက်ချလိုက်ပါအဲ့တော့ထိပါလေဒီပွဲလေးတော့အနိုင်ပေးပါလေညာကြီးကောင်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 ပါဟာညာဟာဆင်းပါတယ်ဘာလဲ41ချူပါပြီဗျာဟေးရအောင်လေโอ้โนมีแล้วมีแล้วฮะพูดเลยจ้ามาเลยอ่ะก็มาเลยนี่นะเนี่ยก็มาเลยก็มาเลยอ่ะแต่ปาตัวปาว่าจะเชิญอยู่ไลฟ์ไปแล้วก็ไม่เสียแล้วจะโทรแล้วใครมาได้มาใช่มั้ยครับลาไปชินเต็งชินเต็งหนีเราก็ไม่อยากใครอะไรมาใช่มั้ยก็เล่ามาไม่ใช่ไปเนี่ยก็โหลก็เข้าในกลางครับဒါနောက်နှစ်နှစ်လောက်ဆိုလို့ချင်းတော့အာနာရောတော့တော့လားမထမ်းခိုင်းရဲ့ဆိုတော့ပဲသိသွားတယ်ဟာသာအခံမှာတကယ်ပြင်မဲ့ခင်းလိုမျိုးစစ်မဲ့အနေထားရှိရအနိုင်ဆိုလို့ချင်းတော့သူရဲ့အကြက်က9.10လောက်ရှိရတော့ကြောင့်အနိုင်လည်းသိပြီးတော့ကြောက်ကြမှာတော့တော့နိုင်ရတာသူရဲ့အနိုင်ကတော့အနိုင်ပေါ်အာသန်တော့နောက်ပိုင်းကျတော့ခိုင်လဲခိုင်ခိုင်လဲနိုင်အေးဖိုက်ပါ10မှတ်9မှတ်ပါဗျ10မှတ်9မှတ်ပါတော့ပြောပြီးထားဖြစ်ပါလေကောင်းပါလေဗျာတော်ဟာကြည့်ချက်ချက်ချက်ကောင်းပါလေ
麻烦你了，好吧这边。快点了，给别歇一把呗，不干。对，快点了呗，我明天了呗。要干嘛了？要干嘛？要干嘛？下一点，下一点的，下一点的，白米的，下一点的，下一点的，下一点的，看看那边，瞅瞅，咱那边都米了，生米了，都那边弄那边生米了，看见，咱爸妈都在江西边，哪一块吧？哪一块吧？姑妈，俺们吧，先我俺，先我姑妈，来来，俺们。帮忙呀！家庭过来就是。OK 吧，把一把一年要稳定的吧的。这呀，就弄个台面吧，我嘞。就弄个台面吧，我嘞，那个物件没面了吧的。那个物件没面了吧的，那不靠着爸爸的。帮忙的呀，谢谢吧，谢谢。咱这么别的，别太没用了，怎么样？就不啥吧的，就只有不啥吧的。这不到到这不没进来，干嘛不聊五零块嘞？这不，你看来着，你看来着。来拍吧，别。你看来着，看，那看不中的，没看来着。你看来着，你看来着，我也想弄个。站到，站到。哎，看一眼。这问题吧，给的。你站嘛，别。OK 吧。可以，先我把奶包那边收起。来，刘奶奶，我给你看一包，拿包给你。OK 吧，看不中阿贝的嘛的，这就是拿布的。加油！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 你看着嘞，都在嘞，都让老爸做了，来，都来做，几个？这包啥？亏不就不光好那边？光那边，光收嘛呀，大佬。这不六月公司没办法，俺们没得商家电话，接不？一点的路口，一点的路易，老年吧的。俺们都要往南边走。这不六月公司没得南边走吧？我七九都要搞的了。咱俩你们把车给俺们洗了。OK， 都带了阿斌的吧的，对吧？这里是大埔的。接不呀？接不？这把印尼的出票吧，印尼是出票了嘞，没买他的印尼的，这把没买他的印尼的票。我拍吧，我拍吧。好嘞，来来来，这老地道多嘞，我拍个。打奥图路过来，我边，我比较讲奥图路过来。我们接物业，干部路对吧？一边。哎，你莫听啊，莫把奥图拿刀。哎，啥了？我们来了，你来光了吗？光了呀，光了呀，我多不光了呀。你说这一盆呢，弄来两片，光完了呀，给哎们。老弟，老弟，拍物业。OK 吧，那就路。没嘞，没嘞，不是高档嘛嘞，你这路完了。
สปอนเนี่ยสปอนจันเนี่ยเนี่ยโอ้โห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 โอ
ไม่ใช่แกตาลิสิลาสิยาพี่ครับเดี๋ยวสิมาแล้วเว้ยผมก็ทั่วละชิ้นนึงเนี่ยแค่ๆเลยครับครับผมไม่ใช่แกตาลิสิลาสิยาพี่ครับเดี๋ยวสิมาแล้วเว้ยผมก็ทั่วละชิ้นนึงเนี่ยแค่ๆเลยครับครับผมไม่ใช่แกตาลิสิลาสิยาพี่ครับเดี๋ยวสิมาแล้วเว้ยผมก็ทั่วละชิ้นนึงเนี่ยแค่ๆเลยครับครับผมไม่ใช่แกตาลิสิลาสิยาพี่ครับเดี๋ยวสิมาแล้วเว้ยผมก็ทั่วละชิ้นนึงเนี่ยแค่ๆเลยครับครับผมไม่ใช่แกตาลิสิลาสิยาพี่ครับเด
ပါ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 
哎，我那个呀，三十五。一人一毛。哎，七十三了，不行。哦耶，这个哇。嗯，一万三万呀。OK 吧，姑娘弟。OK 吧。加进。哎呀呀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 呀然后呢，把那个房子弄起来，那边我另外来呀，弄起来没？阿斌没说呢，那都亏钱了。大家比如在这种里面多好吧？不是吗？啊，比那里啊，就那都，过行业比吧，过行业多少门里？门里，阿斌门里就这吧，多少门里阿斌嘛？不是门里阿斌的吧？门里阿斌嘛？门里阿斌的吧？比啊。嗯。干嘛里边？不对吧？什么猪吧？可能没生那么保养。兄弟们，哎，来用猪在那，来金币的就在那，什么白骨猪嘛？阿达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 。我在这讲到了，那就出了阿门单位，是吧？里边里边阿门单位。哎，麦。哎，好嘛，好嘞，好嘞，好，麦接吧，这个。我这里没得瓜，哪里搞的？来来，接吧。麦七，你想弄哪样？麦七，有那边两百几。两百几，哎，龙哥，这边叫龙哥别，眼看多巴的。哎，这边叫龙哥别，眼看多巴的别。
scan scan ยัง ยัง ออก ออก serve มาละซ้ําแล้วล่ะกอมาเลยอ่ะกำลูกทงเลยกอมาเลยอ่ะกอมเลิกๆนี่ล่ะกอมเลิกๆไปใช่ล่ะกอมมาเลยอ่ะกำลูกกอมมาเลยเล่นเล่นเลยว่าเลิกนี่นะเล่นๆกำลูกทงตัวเลยตายไปแล้วนะฮะเล่นๆไปดีกว่าดีอ่ะเลิกนี่นะลูกเข้าอยู่โพงบาตักไม่มีอย่างบาตักคนเนี่ยตีได้ขึ้นจ้ะเลยดูซ้อได้มาสปีดเนี่ยปุ๊บแล้วปุ๊บตัวเลยอ่ะปุ๊บไม่ได้หรอกต้องไม่ไปเลยนะทุบในแล้วตีจ้ะตีจ้ะทุบในแล้วซาเปอเปยเนี่ยเนี่ยเดี๋ยวเดี๋ยวมาวะครับเดี๋ยวผมจะมาก่อนไปได้คงซาเล่กับปูก้าวเนี่ยดูดาวโอ๊ยเสียรอดูดิกว่ามาเลยอ่ะเดี๋ยวจะเอาเซราเวดาเล่เอ้ยดาเวนี่ดูดูแอดลงนี่เว้ยดีปวยชงมาเลยဆိုလို့ရှိရင်ဒါซาเปเนี่ยပဲဆိုတာပါဒါซาเปဘယ်လောက်ရှိလဲဆိုတာခံမလို့ရမှာပေါ့ဗျာတောင်းပေးမယ်ကိုယ်တိုင်နဲ့ကြောင်းပါလေဒီတော့ဆာလမပေါက်ပါဘူးလို့တော့ဘယ်ကြမ်းရှိတော့ဦးတကယ်နဲ့ထိုးကြရအောင်ဆိုတာကျွန်တော်တို့ဘာလို့ရင်းမယ်ပေါက်တာတော့ပေါက်တယ်လို့သွားပြောလို့ရတယ်ဟဲ့ပုတ်ချင်းနဲ့တွေ့ပါဘာလို့ကြောက်လို့ရောကောင်းပါပြီ။ဘာပါလဲ။ဘာကတောင်းပါတယ်။ဘာပါလဲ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 
你来，我来。好，走吧。
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.